คริสต์มาสกาลนี้ก็ลาละเนี่ยอะเหมะกบาบอกงาปยาไตตะชู่ฮาเอเธรีตบอจะเปียวชื่นซีเมคริสต์มาสงวยตะป้องเสร็จไปหมู่กูสัตติงอะกองเทพอนี้จาบาบีမော်ရာနိုင်ငံရဲ့အမျိုးသားငါးပြတ်တိုက်ကြီးမှာဆိုရင်လေငမန်းတွေနဲ့အတူရေငုပ်ပြီးကူးခတ်ပြနေတဲ့ခရစ်မတ်ပိုးပိုးကြီးဆန်တာကလော့ကိုတွေ့ရတဲ့ဧည့်သည်တွေကအယံသဘောကျနေခဲ့ကြပါဗျ။ရေငုပ်ပစ္စည်းအသုံးအဆောင်တွေဝတ်ထားတဲ့ဆန်တာကလော့ကိုနှစ်တငယ်လေးတယောက်ကလည်းရေအောက်မှာဆင်းပြီးကူညီပေးနေတာတွေ့ရပါဗျ။ငါးပြတ်တိုက်ကအဝန်ထမ်းတွေဟာခရစ်မတ်ကာလမှာဆန်တာကလော့အဝတ်အစားတွေနဲ့ရေအောက်ငုပ်ရှိုးကူးခတ်ပြတာမျိုးကပရိသတ်တွေကိုဆွဲဆောင်နိုင်တဲ့ရာသီပေါ်အစီအစဉ်မျိုးဖြစ်နေပါဗျ။ကွာရာမာတိဆောက်ထားတဲ့ငါးပြတိုက်ကြီးမှာငါးရီငမန်းတွေရင်းနေသွားသွားတတဝါတွေအပါအဝင်မျိုးစိတ်ပေါင်း185ခုထက်မနည်းကိုပြတ်သားထားပါတယ်။ခါတာမာလိုပဲဂျပန်နိုင်ငံယူကိုဟာမာကစီးပါရာတိုက်ငါးပြတိုက်မှာလဲအနီရောင်ဆန်နာကလော့ဝတ်စုံနဲ့စကူဘာရင်ငုပ်သမားတယောက်ကငါးရီကိုအစာကျွေးနေတဲ့မြင်ကွင်းကြောင့်ဧည့်သည်တွေပျော်ရွှင်နေကြတာကိုတွေ့နိုင်ပါတယ်။ခရစ်စမတ်ရဲ့အငွေ့သက်တွေကိုစောစောစီးစီးခံစားလာမိတာကိုသဘောကျကြောင်းဒါပေမဲ့ဆန်တာကလော့ကရေငုပ်နေတာကိုမြင်ရတာတော့နည်းနည်းကြောင်တောင်နိုင်တယ်လို့ခံစားမိကြောင်းငါးပြတိုက်ကိုတွားရောက်ခဲ့တဲ့အမျိုးသမီးငယ်တစ်ယောက်ကအယွန်းဖောက်သွားခဲ့ပါတယ်။